The patient data is confirming our diagnosis. Yes, the MOTI AI analysis is aligning with the latest lab results. Okay ကျွန်တော်ဒီနေ့မှာတော့AI agent ကို Meta-S မှာဘယ်လိုမျိုးအသုံးပြုတယ်လဲဆိုတာမျိုးကိုပြောပြပါမယ် AI သုံးဖို့အတွက်ဆိုရင်တော့ marketplace ကအရင်ဆုံး AI assistant ကတော့ဖွင့်ထားဖို့လိုအပ်ပါတယ်အဲ့နောက်ကျွန်တော်တို့ configuration ကိုတစ်ချက်သွားကြည့်ရဆိုလို့ရှိရင်လည်းတခြားသောအားလုံးကိုဖွင့်ထားဖို့လိုတယ်အဓိကအဖြစ်တော့ဒီ proactive AI agent ရဲ့ AI chat assistant ဆိုတာဖွင့်ထားဖို့လိုပါတယ်ဒါဆိုရင်တော့စပြီးတော့အသုံးပြုလို့ရပါတယ်အခု MOTI AI ကိုကျွန်တော်ထိတ်ကနေပြီးတော့မှဒီ header ကနေပြီးတော့မှခေါ်လိုက်တယ်အဲ့ဒီခါမှာအခုလိုမျိုးဘေးမှာ chat site bar လေးတစ်ခုပေါ်လာပါလိမ့်မယ်ကျွန်တော်ကစပြီးတော့နှုတ်ဆက်လိုက်မယ်Okay အဲ့တော့ကျွန်တော်ကလောလောဆယ်မှာတချို့အချက်တွေကိုအခုလိုမျိုးရှာပြီးတော့မှမေးကြည့်လိုက်မယ်သူကနေပြီးတော့မှနောက်ဆုံး update information တွေကိုအခုလိုဖြည့်ပေးပါမယ်နောက်ပြီးတော့အောက်မှာလည်း source တွေပါပါတယ်ဒါဆိုရင်တော့သူကဘယ်ကနေယူထားသလဲဆိုတော့ပေါ့နော် Medscape ကနေယူတဲ့ nih.gov တို့ဘာလို့တော့ကြည့်လို့ရတယ်အဲ့တော့ Medscape ကိုတစ်ချက်ကျွန်တော်တို့ဖွင့်ကြည့်လိုက်အောင် Okay ဒါပဲတော့ update လဲဆိုတော့အခုလောလောလည် update လုပ်ထားတာမျိုးတွေပေါ့အဲ့တော့ပထမဆုံးအနေနဲ့ဒီ MOTI ကိုကိုယ့်ရဲ့ဒီ research လုပ်ဖို့အတွက်ကိုလည်းအသုံးပြုလို့ရပါတယ်အဲ့တော့ထပ်ပြီးတော့နည်းနည်းလေးတခြားနည်းလေးနဲ့ဆန်းကြည့်အောင်အဲ့တော့ကျွန်တော် session တစ်ခုဖွင့်လိုက်မယ်ဘာကြောင့်လဲဆိုတော့အခုမေးမဲ့ session က platform ပေါ်မှာရှိနေတဲ့လူနာတွေရဲ့အချက်လက်တွေကိုကျွန်တော်မေးမှာဖြစ်ပါတယ်အဲဒါကြောင့်အဲ့ဒါကိုကျွန်တော်ဒီဘေးနားမှာရှိရဲ့ switch to agent mode ဆိုအောင်နှိပ်လိုက်မယ်ဒါဆိုတော့သူက agent ဖြစ်သွားပြီ agent mode ကြီးပေါ့ Okay လူနာဘယ်လောက်ရှိလဲလို့တစ်ချက်မေးလိုက်မယ်အဲ့တော့ကျွန်တော်စီမှာ149ယောက်ရှိတယ်လို့ပြောတယ်ဒီ home ဟုတ်ဆိုတာတစ်ချက်ကြည့်လိုက်အောင်မ Okay ဟုတ်တယ်149ယောက်ရှိတယ်ကျွန်တော်စီမှာOkay သူတို့ကဘာနဲ့လာပြတယ်လဲဆိုတာသိချင်တော့တစ်ချက်မေးကြည့်လိုက်မယ်ဗျသူတို့စီမှာဘာမှ record ထဲမှာမရှိသေးဘူးလို့ပြောတယ်သူပြောတာဟုတ်မဟုတ်ဆိုတော့ကျွန်တော်တစ်ချက်ကြည့်လိုက်မယ်အခုပထမဆုံးဒီ test patient Asia ကိုတစ်ချက်နှိပ်ကြည့်လိုက်အောင်0တကယ်တမ်းရှိတယ်ဗျအဲ့တော့ကျွန်တော်တက်မေးလိုက်မယ်နော် Tell me everything you know about test patient Asia January 1 2026 allergy ရှိမယ်penicillin allergy ရှိရလို့သူပြောထားတယ်တစ်ချက်ကြည့်ကြည့်အောင် Okay ပြီးတော့လက်ရှိက metformin 500 mg တောင်းနေရဆိုတော့ဒီအခုကစလုံးအပြည့်မမြင်ရလို့ပေါ့နော်ဒီallergy ဒီmedication ကိုကျွန်တော်ပြောထားဖြစ်ပါတယ် metformin 500 mg တောင်းနေတယ် condition ကဘာမှမရှိ immunization လည်းမရှိဘူးOkay ကလေးအသက်က0တနည်းမပြည့်သေးဘူးဆိုပေမဲ့လို့လည်းသူ့မှာဟိုရှိနေရော metformin တောက်နေတဲ့အတွက်ကြောင့်မို့လို့ပြန်စစ်ခိုင်းတာပေါ့နော်အဲ့တော့နောက်ထပ် patient တယောက်ကိုကျွန်တော်ခေါ်လိုက်မယ်ဒါကျွန်တော်တို့စီမှာရှိနေတဲ့ patient ပေါ့နော် patient Neo ဆိုတဲ့တယောက်ကိုခေါ်လိုက်မယ်သူကတော့သူ့စီမှာအချက်လက်တွေအများကြီးရှိတယ်ဒါကတော့demo patient တယောက်ကိုပဲပေါ့နော်patient Neoသူစီမှာဆိုရင်တော့အချက်လက်တွေအများကြီးထွက်လာပြီ
allergy က peanut allergy ရှိတယ်နောက်ဗာလဲ pan ဆိုတော့သူကpan allergy ရှိတယ်လို့ပြောရပါတော့ဟုတ်ဒီမှာလည်းကျွန်တော် sticky note လေးထည့်ထားသေးတယ်အားကြောင့်သူကfood allergy လည်းရှိရဆိုပြီးတော့ပြောတယ် metformin amlodipine တွေတောက်နေပါတယ်ပေါ့နော်ကျွန်တော်လည်းအဲ့ထားပဲမှတ်မိတော့တယ်လို့ဆို metformin 1000 condition active encounter recent clinical context မှာဆိုရင်တဲ့သူဒီ patient ကဟိုကလည်း form တွေပါလည်းဖြည့်ထားတာရှိရဗျနော်အဲ့တော့အဲ့ form တွေကိုသူကဒီထဲမှာထည့်ပြီးတော့မှပြောထားတာ pH July reset ကတဲ့မေ2ရက်နေ့ကဖြည့်ထားတာရှိရဲ့အဲ့တော့ဒီမှာမေ3ရက်လို့ပေါ်တာပေါ့နော်ဒါပေမဲ့ time zone ကွာခြားလို့သူအဲ့လိုမျိုးပြောတာနောက်ပြီးတော့ဒီမှာ1ရက်နေ့မှာ BP တိုင်းထားတာမျိုးတွေပါလည်းရှိရပေါ့တခါလေကျွန်တော်တို့ patient တွေမှာကတောက်နေတဲ့ဆေးတွေအများကြီးရှိတယ်သူယောဂလည်းစုံတယ်တွေးတူရောစီးကျိုးရောနှလုံးယောဂရောနှလုံးခုန်မြန်တာနှလုံးခုန်မမှန်တာတွေရောနောက်ပြီးတော့ကြီးဝေါင်းရောစသဖြင့်အများကြီးရှိတယ်အဲ့တော့သူတို့တောက်နေတဲ့ဆေးတွေကတစ်ခုနဲ့တစ်ခုနဲ့ကြားမှာဟိုပါပေါ့ဘယ်လိုပြောရမလဲဆိုတော့ interaction ရှိနိုင်တယ်အဲ့တော့တခါတလေဟိုမှာတွေးကျဲဆေးတောက်နေတယ်နောက်ပြီးတော့နောက်တွေးကျဲဆေးကို2မျိုး3မျိုးတောက်နေတာမျိုးတွေပါတယ်ပေါ့တွေးပေါင်ကြစေရဲ့ဆေးကိုတစ်ခုတည်းပို့ပြီးတောက်နေရတဲ့ဟာမျိုးတွေကဆိုအဲ့လိုမျိုးအချက်တွေရှိရဆိုလို့ရှိရင်ကျွန်တော် AI ကနေပြီးတော့သူကြည့်ပြီးတော့မှာပေါ့နော်ဒီဆေးရသတိထားဖို့လိုတယ်တေချာပေးအောင် monitor လုပ်ရမလဲဆိုတာမျိုးတွေကိုသူကလိုက်ပြီးတော့ပြောပြနိုင်ပါတယ်နောက်တစ်ခုကသူကဒီ medical viewpoint ကနေမကဘဲနဲ့တခြားသော history တခြားသောအလုပ်အကိုင် information ထည့်ထားရဆိုအလုပ်အကိုင်ဘာလုပ်တယ်လဲဟိုပြီးတော့အရက်တောက်တယ်ကွန်စားတယ်တခြား activity အကုန်လုံးကိုပြီးတော့ assessment form တွေပေါ့နော်ဆောနာပြောရဲကျွန်တော်ပြောရဲ custom form ဆိုတဲ့ဟာမျိုးတွေကိုပါအားလုံးထည့်သွင်းပြီးစဉ်းစားရတဲ့ကြောင့်မို့လို့ပုံမှန်ဆရာဝန်ကမမြင်မိတဲ့အပိုင်းတွေကိုပါသူကထည့်ပြီးတော့ review လုပ်ပေးနိုင်ပါတယ်ဟိုမှာဆရာဝန်က review လုပ်တယ်ဆိုရင်တော့မှသူရဲ့ဒီ document တွေဆိုလို့ရှိရင်ပဲเนาะ file တွေဆိုလို့ရှိရင်လည်းအများကြီးကိုလှန်လောက်ရမယ်ပုံမှန် EMR မှာဝင်ကြည့်ရဆိုလို့ရှိရင်တော့မှကျွန်တော် click တွေအများကြီးနဲ့လိုက်ကြည့်ရမယ်ဆိုတော့ဒီလိုတနေရာတွေကနေပြီးတော့မှသူကကြည့်လိုက်တယ်ဆိုလို့ရှိရင်ဒါအများကြီးကျွန်တော်တို့အသုံးဝင်ပါတယ်ဆိုတော့အခုကတော့ကျွန်တော်ဘေးက site bar လေးဖွင့်ပြီးတော့မှကြည့်နေရပါတော့ဒါကိုကျွန်တော်တို့အားမရအောင်ဆိုလို့ရှိရင် expand to full page ကိုနှိပ်လိုက်ပဲဆိုလို့ရှိရင်လည်း okay ကျွန်တော်အခု expand to full page ကိုတစ်ချက်လုပ်လိုက်တဲ့အခါမှာအခုလိုမျိုး full page ကိုမြင်ရပါတယ်ကျွန်တော်ဒီမှာဆက်ပြီးတော့မှမေးကြည့်ကြတာပေါ့နောက်ထပ်တစ်ခုအနေနဲ့ကျွန်တော်စမ်းချင်တာကတော့ဒီကိုမှာရှိနေတဲ့ဟိုဟာတွေကို image တချို့ကို upload တင်ပြီးမေးကြည့်မယ်အခုကျွန်တော် image ကိုဒီ x-ray image တစ်ခုကိုထည့်လိုက်တယ်ပြီးတော့သူ့ကိုမေးလိုက်မယ်ဆိုလို့ရှိရင်အခုတော့ကျွန်တော်တို့ကရိုးတမန်ဟိုဟာ modi ဖြစ်သွားပါပြီ agent မဟုတ်တော့ဘူးပေါ့နော် agent ကိုပြန်ဖွင့်ပြီးတော့မှဟိုတစ်ချက်ဆက်ပြီးတော့မေးကြည့်အောင်ဆောနာ patient new အကြောင်းပြောနေကြတာရှိတယ်ဒုတိယတစ်ခုကိုကျွန်တော်ပြချင်တာကတော့ appointment ဖြစ်ပါတယ်အဲ့တော့ appointment ကိုလာမဲ့ဟိုရက်မှာ okay အဲ့ချိန်တွေဆောင်းရှိလဲမေလ9ရက်နေ့မှာ9ရက်နေ့အင်္ဂါနေ့ကြာတာနေ့နေ့မှာအားရဆိုတော့မေလ9ရက်မနက်10:00နာရီ okay မေလ9ရက်နေ့မှာစင်းသွင်းပြီးသွားပြီဆိုပဲအဲ့တော့ကျွန်တော်တို့တစ်ချက်ကြည့်လိုက်အောင် view appointment ကိုနှိပ်ကြည့်လိုက်မယ်ဆိုရင် okay 10:00နာရီ9ရက်နေ့ patient နေရောအဆင်ပြေoff ဖြစ်သွားရတဲ့ကြောင့်မလို့ပြန်ပြီးဖွင့်ထားပြီးဖို့လိုရတယ်မဟုတ်ရင်သူတိမှာမဟုတ်ဘူးပေါ့နော်လောက်ရမလဲတိမှာမဟုတ်ဘူး
ကျွန်တော်ရှေ့မှာတော့ပြောထားတာကြီးကမြန်မာလိုပြောထားတော့အခုမြန်မာလိုပဲပြန်ဖြေနေတာပေါ့ဟုတ်သူပြောရတာကျွန်တော်နံပါတ်1ကိုပဲမေးလိုက်တယ်ဘာဒီ notes တွေရှိမရှိစစ်ခိုင်းတယ်သူတွေ့ရဲ့ notes တွေကတော့ ဒါတွေရှိရဲ့draft note တစ်ခုကိုရွှေ့ခိုင်းတယ်ပေါ့ choose April 5သူကအရင်ရှင်းပြတယ်ဗျပုံမှန်တွေးလို့ရှိနေတဲ့တယောက်ကအခုဆိုရင်နေရမ်းပူပြီးတော့တွေးကြတာတွေပါဖြစ်နေတယ်ဆိုတော့ဘာတွေလုပ်တင်လဲဆိုတာပြောမယ်ဆိုတော့ဆရာဝန်ကသူ့ရဲ့ recommendation ကိုကြည့်ပြီးတော့မှဘာဆက်လုပ်မလဲဆိုတာဆုံးဖြတ်ပါတော့ပြီးတော့သူက progress note ဆိုပြီးတော့မှတစ်ခုပြင်ပေးရဒါဘယ်လိုမျိုးအသုံးဝင်လဲဆိုတော့ဆရာဝန်နဲ့အိမ်နဲ့ပြောနေပြီးတော့မှဆရာဝန်ကကိုဘယ်လိုမျိုးဘာကြီးလုပ်ပေးမလဲပေါ့နော်ဘယ်လိုကုမလဲဆိုတဲ့ဟာကိုဒီမှာရှင်းပြလိုက်ပြီးတော့ဒါကို note တစ်ခုပြင်ပေးဆိုပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင်သူကနေပြီးတော့အခုလို progress note တစ်ခုပြင်ပေးလိုက်မယ်ပြီးတော့ဒါကိုတိတ်မလားဆိုပြီးကျွန်တော်ကမေးရအဲ့တော့တိတ်မယ်ဆိုပြီးတော့ပြောလိုက်မယ်သူပြောတဲ့ note ကိုတိတ်မိပြီဆိုတာကျွန်တော်တစ်ချက်ပြန်သွားကြည့်ဖို့လိုအပ်တယ်အဲ့တော့ဘန်ကောက်တာရအများကြီးရှိရသူစီမှာဘယ်ရက်ကဟာကိုလည်းမသိဘူး April 9 ရက်နေ့ဒီတစ်ခုထင်တာပဲဟုတ်တယ်ဒီထဲမှာ AI ကပြင်ပေးထားတဲ့ဥစ္စာပေါ့နော် note တစ်ခုပြင်ပေးထားတာဖြစ်တယ်အဲ့တော့ AI ဒီအောင်လုပ်တဲ့အခါမှာကိုယ့်ရဲ့ဆရာဝန်ရဲ့ credential ကိုအသုံးပြုပြီးတော့မှလုပ်တာမျိုးတွေပေါ့နော်အဲ့တော့ဒါဒီဆရာဝန်ကနေပြီးတော့မှဒါကိုဖန်တီးခဲ့ပါတယ်ဆိုတာမျိုးပဲသူကပေါ်လိမ့်မယ်အဲ့တော့ဆရာဝန်ကတော့အမြဲ review ပြန်လုပ်ပေးဖို့လိုတာပေါ့ကျွန်တော် amlodipine dosage ကိုတစ်ချက်ပြင်ဖို့အတွက်ကိုသူနဲ့ဆွေးနွေးနေတာပေါ့နော်သူကလက်ရှိ5 mg တောင်းနေရဲ့ဆေးပမာဏ2.5 mg short ချပေးရမလား what is recommended dose according to guideline သူကကျွန်တော်မေးရမှန်တယ်ဆိုလို့ရှိရင်ဒီ amlodipine ရဲ့ dosage ကို guideline ပေါ်အခြေခံပြီးတော့မှပြန်ပြောပြလိမ့်မယ်ဆေးကိုဆက်လက်တော့သုံးရလို့ရပါက2.5 mg ကိုပြောင်းတောင်းပါဆိုပြီးတော့ပြောတယ်အဲ့တော့ဒီမှာအကယ်၍ကိုကsource တစ်ခုခုပေါ့နော်ဘယ် website ဒါမှမဟုတ်လဲဘယ် guideline ကနေပဲကြည့်နေတယ်ဆိုလို့ရှိရင်အဲ guideline ရဲ့နာမည်ကိုထည့်ပေးလိုက်တယ်ဆိုရင်တော့ပိုတိကျတယ်မဟုတ်ရင်တော့ तू ကပို့ပြီးတော့ general ကျတဲ့ source တွေကိုယူပြီးတော့မှဖော်ပြလိမ့်မယ်ကျွန်တော်အခုတစ်ခုကိုတွားကြည့်လိုက်မယ် तू ပြောတဲ့ source တစ်ခုတွားကြည့်လိုက်မယ်ဒီမှာဆိုရင် what is the best approach to manage hypotension in a patient on amlodipine ဆိုပြီးတော့ပြောထားတယ်အဲ့တော့ဒီ source ကကျွန်တော်လုံးဝမသိဘူးအဲ့တော့ဒါကိုကြည့်ပြီးတော့မှအဖြေပြန်ဖြေပေးထားတာမျိုးပေါ့သူပြောတဲ့အတိုင်းပဲဒီ note ကိုလည်းပြင်လိုက်မယ် drug ရဲ့ dosage ကိုလည်းပြင်လိုက်မယ်ကြည့်အောင်သူပါဆက်လုံးလဲဆိုတော့note ကိုတော့ပြင်လို့ရတယ် dosage ကိုတော့ပြင်လို့မရဘူးဆိုတာမျိုးကိုပြောတယ်အဲ့တော့တချို့လုံးလို့မရတဲ့ဟာတွေဆိုတော့ကျွန်တော် manual လိုက်လုပ်အောင်မယ်ပေါ့နော်တစ်ချက်ပြန်ကြည့်အောင်သူပြင်ပေးထားတဲ့ဟာကိုကျွန်တော်မတွေ့ရဘူးဒါပေမဲ့လို့ကျွန်တော် confirm လုပ်ပေးအောင်ပါ yes confirm okay dosage ကိုပြင်ပြီးပြီလို့ပြောတယ်ကျွန်တော်
ချက်သွားကြည့်အောင်ဒီမှာ2.5 mg ဖြစ်သွားပြီနောက်ပြီးတော့သူ့ရဲ့ note ကိုတစ်ချက်သွားကြည့်လို့လေအဲ note မှာလည်းဒီမှာ2.5 mg short ချရဲဆိုတာမျိုးပြန်ပြထားတာတွေ့ရတယ်အဲ့ဒီခါတလေကြာရင် update ဖြစ်ဖို့အတွက်ကသူက second ပိုင်းတော့မဟုတ် minute ပိုင်းကြာနိုင်တယ်အဲ့ဒါလေးကိုတစ်ချက်စောင့်ကြည့်ပြီးတော့မရတဲ့အခါမှာပြန် try ကြည့်ပါတော့အဲ့တော့အခုတော့ကျွန်တော် agent ကိုတချို့ဟာလေးတုံးပြပြီးနောက်ထပ်လည်းအများကြီးတုံးလို့ရတဲ့နည်းလမ်းတွေရှိပါသေးတယ်အဲ့တော့အချိန်အများကြီးကြာမှဖြစ်တဲ့ကြောင့်မို့လို့ကျွန်တော်လက်ရှိဒီလောက်ပဲပြပြီးတော့ပြချင်ပါတယ်အဲ့တော့စိတ်ဝင်စားရဲဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့အသုံးပြုလို့ရနေပါပြီကျေးဇူးတင်ပါတယ်